Oh, yeah.
Yeah.
Yeah, my thing.
nhắm mắt đi, lưu mãi ở những cái tình oh, anh biết sống thơ nó đi. Sang ya, I'm not too dressed in time.
ကဘာပေါ်မှာကောင်းဆုံးအမှုမြတ်ဆုံးကိုယ်ွယ်အတ္တိပါဒါကိုမဲပေလို့ရွေးချယ်ခဲ့ကြသည်မဲပေလို့ရွေးချယ်ခံကြတာထေရဝါဒဗုဒ္ဓသာသနာထေရဝါဒဗုဒ္ဓသာသနာအစင်မြထာဝရထုံးလင်းဝေဖြာတို့ရဲ့ရှင်မှာ ဘာပေါ်မှာထင်ပေါ်စေတာပါကဘာလူသာအလုံးလာကြည့်ကြည့်လို့ဖိတ်ခေါ်ရတဲ့ဘာသာကိုကဘာပတ်လို့လိုက်ရှာကြည့်ကြပါတခုတည်းရှိတဲ့သစ္စာလေးပါးတရားလူသားတရားလုံးငြိမ်းချမ်းစီမှာထေရဝါဒဗုဒ္ဓသာသနာ ထောက်လာတော်လင်းဝေပြတို့ရဲ့ရှင်မှာဘာဒီတိရှိကြဖို့ရာလာဟိလာညလက်တွဲတာတိုင်သာကြီးကိုမြတို့မျိုးဘာသာသာသနာဆောင်ရှောက်ကြစို့လာလာဟိလာညစီလုံးများတိုင်သာကြီးကိုမြဘာတို့ပိုင်တဲ့မြန်မာပြည်ဆောင်ရှောက်ကြစို့လေ လာဟိလာညလက်တွဲတာစီလုံးကြီးညွတ်ချမိတ်စာရံဆွဲအန္တရာယ်များနှလုံးသွင်းတဲ့ပေချာလာတို့သက်ပေလို့ကာွယ်ဆောက်ရှောက်သွားကြမယ်မျိုးဆက်စ်တို့တွင်တို့တည်းရေပိုးစွမ်းဆောင်မယ်